မာတော့အမေတို့အဖေတို့ကအချိန်လုံးကြည်နေရဆိုပြီးဟိုကြားနေရပါဘောနော်ဟုတ်ကဲ့ဟိုဆိုပြီးကိုယ်တိုင်ကတော့မကြည့်ဖြစ်ပါဘူးအကုန်လုံးကအတူတူပဲပြိုင်ပွဲအချိန်ရောက်အကုန်လုံးကဒီတန်နေပဲကြားနေရအတူတူပါအဲ့အချိန်ကျတော့ top 10ဟိုပေါ့ခရက်တွေထားကြတယ်ပြောကြတယ်ဒီလိုပါပဲဟုတ်ဟိုစချင်းရဆိုပြီးပြိုင်ပွဲပြိုင်နေတုန်းကအချိန်မှာတော့ထွက်ရရင်အော်အစိမ်းမကောင်းစရာပေါ့နော်အဲ့လိုတော့ထင်တယ်ဒါပေမဲ့တကယ်တော့ထွက်ရတော့ဆိုပြီးအရင်ဆုံးတခြင်းစဆိုတာပဲ snapshot တခြင်းနဲ့ကို Xbox နဲ့စဆိုတာဆိုဆိုပို့ပြီးတော့ဝမ်းတာတယ်အဲ့လိုဆိုတော့တစ်ဖက်ကကြည့်ရင်ဆိုပြန်ဝဲမှာနံပါတ်၄နဲ့ထွက်ရဆိုမှာတစ်ဖက်ကကြည့်ရောဆိုဖီကိုချက်ချင်းဟိုပေါ့နော်ဒါကို Xbox ကနေပဲဒီတခြင်းဆိုဖို့အတွက်ကန်လန်နဲ့သူ့ album ထဲမှာဆိုတော့ဒါကောင်းတယ်လို့ဆိုထင်တယ်ဆိုဖီအတွက်ဒါအကောင်းဆုံးကန်လန်မှုလို့ထင်တယ်အဲ့အတွက်အဲ့တခြင်းနဲ့ပတ်သက်ပြီးတော့လည်းပရိသတ်တွေကြိုက်တဲ့လူတွေလည်းအများကြီးရှိလာတယ်ပို့ပို့ပြီးတော့မှပြန်ဝဲထပ်အားပေးတဲ့လူတွေတော့များလာတယ်ဆိုတော့ဝမ်းတာတယ်ပေါ့နော်ဟုတ်ကောင်းတယ်လို့ထင်တယ်ဆိုပြရဟုတ်ဟုတ်မြန်ထွက်ရတော့မြန်အလုပ်ဟိုလောက်ရတာပေါ့နော်အရင်ဆုံးလောက်ရတာပေါ့အဲ့တော့ဟိုအဲ့ဒါကြီးကိုစိတ်မကောင်းမဖြစ်ပါနဲ့လို့ပြိုင်ပွဲရလည်းဘဝမဟုတ်ပါဘူးလို့အဲ့ဒါပဲပြောချင်ပါတယ်ထူးခြားရင်2019ကအများကြီးပဲဆိုရက်အဲ့လို relationship တစ်ခုနဲ့လည်းပြတ်သွားတယ်အဲ့ဒါလည်းထူးခြားမှုတစ်ခုပေါ့နော်နောက်တစ်ခုကျတော့ဆိုပြီးတရုတ်ပြည်မှာဒါအမှန်တမ်းပြရတယ်ကိုစားပြုနေတော့ရတယ်ဆိုတာဆိုပြီးနေနေဒါ first step ပေါ့နော်အဲ့ဒီဟာလည်းဆိုပြီးအတွက်ဒါထူးခြားမှုတစ်ခုဖြစ်တယ်နောက်တစ်ခုကတော့အခုဒီမက်ဒီနဲ့ဒီ album လုပ်နေရဆိုတာနှစ်ယောက်ပေါ့နော်အမနဲ့ senior အမနဲ့လုပ်ရတယ်ဆိုတာဆိုပြီးတော့လည်းသူလည်းပြောတယ်ဟုတ်အဲ့လေးရထူးခြားပါတယ်ဟုတ် relationship တော့ကဆိုပြီးမှအဲ့လိုပြင်ဆင်တာတွေအဲ့လိုလေကွက်ကူစောင့်တီးတာမျိုးရှိဘူးသူကသူပဲပြီးရလဲပြီးသွားတာပဲဖြစ်လာတယ်လဲဖြစ်သွားတာပဲဒါပေမဲ့ဟိုပေါ့ဟိုအချစ်ချစ်တယ်ဆိုတာမကုန်ခံပါဘူးအဲ့လိုမျိုးချင်ကိုပြောမလားကွက်ကိုချစ်တာပြီးသွားပြီနောက်မချစ်တော့ဘူးတွေပဲပြောကြပြီးတော့လည်းချစ်တာပါပဲအဲ့လိုပါအရင်ကြီးလည်းအဲ့လောက်ကောင်းနေမှာတော့မစဉ်းစားမိဘူး